ਸਿਆ ਦਵਾ ਨੋਨੇ ਮਛਾਵੇ ਨੋਨੇ ਦਾ ਜੋ ਅਜੇ ਮਾਲੇ ਲੋ ਮਿਆਉ ਯਾ ਲੰਦਾ ਮਾਸਾ ਤੂੰ ਚਾ ਪੁਏ ဇူလိုင်19ရက်တိုင်းမြမလွတ်လပ်ရေးပြည်သူ့ကာကြီးနဲ့အတူအာဇာနည်ခေါင်းဆောင်ကြီးတွေကိုမြမပြည်သူတွေမျိုးဆက်ပေါင်းများစွာဘူကျုံးရဲ့ကျေးဇူးတရားတွေကိုအောက်မေ့တည်ရနေကြသေးပါဆရာနာရှင်ခေတ္တလျှောက်လုံးဘူကျုံးရဲ့ပုံရိပ်ဘူကျုံးရဲ့သမိုင်းနဲ့အမှတ်တရတွေကိုကြီးရွယ်ချက်ရှိရှိဖုံးပြဖောက်ဖျက်ခဲ့လို့မျိုးဆက်တစ်ဆက်လောက်ခါပြတ်ခဲ့ပေမဲ့ဘူကျုံးအောင်ဆန်းဟာမြမပြည်သားတွေရဲ့အသွေးသားတွေမှာထာဝရစည်းစင်းနေသေးပါအရသားရောင်ဆောင်ထားတဲ့အစိုးရအသစ်တက်လာခြင်း2012ကစလို့လှုပ်ရှားတက်ကြွသူတွေကျောင်းသားလူငယ်တွေဟာဘူကျုပ်ကိုအမတ်တရတတိယရဲ့ရုပ်ပုံတွေမိန်ငွန်းတွေနဲ့အတူပြန်လည်ဖော်ထုတ်ကြသလိုအာဇာနီနေ့မှာအိုးအိုးဆွဲအလေးပြုကိုလှုံ့ဆော်ခဲ့ကြပါတယ်ဘူကျုပ်နဲ့အာဇာနီခေါင်းဆောင်ကြီးတွေရဲ့ပုံရိပ်နဲ့တမိုင်းကြောင်းကိုဘယ်လိုပဲမှေးမိန်အောင်လှုပ်ခဲလှုပ်ခဲအခုအစိုးရဟာလည်းဘူကျုပ်အောင်ဆန်းကိုပြန်လည်ဖော်ထုတ်တာဟာအသွင်သဏ္ဍာန်အရပဲရှိပြီးအနှစ်သာရကင်းမဲ့နေတယ်လို့စမ်းချောင်းကူကူကူကပြောပါတယ်ဘုငငယ်တုန်းကအော်အော်ဆွဲတာရှိတယ်လေအခုနောက်ပိုင်းကျအော်အော်ဆွဲတဲ့ဟာပြောင်းနေတယ်လေပြောင်းနေတော့အော်အော်ဆွဲတဲ့ဟာကိုပြန်ပြီးတော့မှပြန်ပေါ်စေခြင်းတဲ့အတွက်ခုနဒီ online မှာပဲဒီ66 second ပေါ့နော်အဲ့ဒါလေးတစ်ခုလုပ်တယ် ground မှာကျတော့အဖွဲ့အစည်းဆိုတော့တဲ့ပြည်သူတွေတပူပြီးတော့မှန်ပါလိမ့်မယ်ဘာကြောင့်လဲဆိုတော့အဲ့ဒီမှာအကုန်အလုံးပေါင်းပြီးတော့မှဘုသူချေယုတ်ကနေတော့မှခြေတက်တယ်။အဲ2017မှာအဲ့ဒီမှာအခုမရှိဘူးကိုအဝေးရောက်နေတယ်။ဟိုကြအာသာနီတူဦးညညာဆိုတဲ့အဖွဲ့တစ်ခုရဲ့ခေါင်းစဉ်အောင်မှအကုန်အောင်လုံးပေါင်းပြီးတော့မှလုပ်ကြတာပေါ့နော်။အဲ့တော့ရှင်းနေတယ်မှလုပ်ခဲ့တဲ့ဥစ္စာပေါ့။ဒေသထိုက်တဲ့ရေချင်းတွေကိုရဦးညင်ချင်တာ။ကိုကူနိုင်ကအဲ့လိုဦးညင်ချင်တဲ့တထားကိုပြောပြီးတော့ခေါ်ကြ။အဲ့တော့အဲ့ဒီလိုမျိုးတစ်ဖက်ကနေပြီးတော့မှဘုသူကလေးသားပေါ်ရရှိနေတဲ့အခြေအနေတွေကိုဦးညွတ်တင်လို့ရှိတယ်။တစ်ဖက်မှာအာနာရနေတဲ့သူတွေကသူတို့ရက်တီချက်အနေနဲ့ပြန်ကြည့်ကြည့်ကြမှာအဲ့ဆန်ပီတဲ့အနေနဲ့တခြားသည်သူတို့အဲ့ဒီမှာခုနပြောခဲ့တဲ့ဓမ္မနဲ့အာရမတိုက်ပွဲဆိုတာအဲ့ဒါကိုပြောတော့သူတို့လေးစားချက်နေတယ်ဒါပေမဲ့သူတို့လေးစားဖို့အတွက်တကယ်တမ်းနှုံးဆန်မိလိုက်တာကဘာမှမရှိဘူးသူကတစ်ဖက်ကသွားလေးစားနေတဲ့အခါမှာသူတို့စိတ်ထဲမှာဘလို့မှဘလို့ဟောမလဲဟိုနှိလိုပွဲရဖြစ်မှာမဟုတ်ဘူးအဲ့မှာလူငယ်စကားအရပြောင်းဂျီဝင်တယ်ပေါ့ဂျီဝင်ပြီးတော့အဲ့မှာတိုက်ပြီးအနောက်ဆက်ဒါတော့ဖြစ်နေမှာပဲဒါပေမဲ့ဘလို့အနောက်ဆက်အခက်ခဲပဲဖြစ်ပါသေးတယ်တော့ကိုယ်ဒီမှာလည်းခုနပြောလို့ဒီအခက်အခဲတွေရှားရရပဲရှားတဲ့အခွင့်ရရမယ်ဒါဘိုးချုပ်ကိုအကုန်အလုံးလှုပ်သွားတော့လို့နောင်လည်းလှုပ်နေကြတော့ပါပဲအဲ့လိုပဲယုံကြည်ပါလားဘိုးချုပ်အဆန်းထူထောင်ခဲ့တဲ့မြမတက်မတော်ဟာဘိုးချုပ်အဆန်းရဲ့ဂုံပုံးနဲ့ပုံရိပ်တွေကိုဖျောက်ဖျက်ခဲ့ပါတယ်ငွေဆက်ကူတွေပေါ်ကဘိုးချုပ်ရဲ့ပုံတွေကိုရှင်သေးရုပ်တွေဆင်ရုပ်တွေနဲ့အစားထိုးခဲ့တယ်လို့ဘိုးချုပ်အဆန်းနဲ့ပတ်သက်တဲ့စာအုပ်တွေထုတ်ဝေခွင့်ကိုလည်းပိတ်ပင်ခဲ့ပါတယ်ကြည်ကားတွေခြေယူတွေကိုလည်းပြည်သူတွေနဲ့နီးနီးမှမရှိအောင်စစ်ထောက်လိုင်းရေးရန်နရကအကွက်ကြကြစီမံခဲ့ပါဗါးဒါပေမဲ့2015ခုနှစ်ဟာဘူကျုံအောင်ဆိုင်ရဲ့နှစ်တရာပြည့်မွေးနေ့ဖြစ်တာကြောင့်တနိုင်ငံလုံးကပြည်သူတွေကသူတို့ချစ်တဲ့ဘူကျုံရဲ့မွေးနေ့ပွဲကိုစင်နွှဲခဲ့ကြပါဗါးမြမလူငယ်တွေကိုအာဇာနည်တွေရဲ့တမိုင်းနဲ့ဘူကျုံဘာတွေလုပ်ခဲ့တယ်လဲဆိုတာကိုပိုပြီးသိစေချင်တဲ့ဆန္ဒနဲ့ဘူကျုံပုံလူစီလီကွန်ရုပ်ထုကိုဖန်တီးခဲ့တဲ့အမှုပညာရှင်ကိုအောင်ကျော်ထွန်းကအမှုပညာရှင်တွေဟာလေဘူကျုပ်ပြန်လဲရှင်သန်လာစီဖို့နဲ့နောင်မျိုးဆက်တွေအမြင့်အမှတ်ရနေအောင်လို့ဂုံပြုထားတဲ့လို့ယူဆပါတယ်ကျွန်တော်တို့တွေကဒီဘူကျုပ်ရဲ့ဒီ image တွေကိုကျွန်တော်ကဟိုမိခဲ့တယ်အဲ့ဒီချိန်မှာအော်ဘောဆွဲတဲ့ကြားရင်ဆွဲတဲ့ကြားဘယ်နေရာမှာရဲရုံမတက်ရမယ်ဒီလိုကအစဟိုတိထားခဲ့ရတဲ့အသည့်လေတဖြည်းဖြည်းနဲ့ဒီ image ကပြက်ပြောက်လာတယ်။အော်မဆွဲရဆိုတာမျိုးတွေဖြစ်လာပြီးတော့ဒီနောက်မျိုးဆက်တဲ့လူငယ်တွေကဟိုဟာပေါ့မမြင်ရတော့မသိတော့မသိတော့တဲ့နောက်ပိုင်းမှာဘာဖြစ်လဲဆိုတော့ဘုကျုပ်ပါတွေလောက်ခဲ့လေဆိုတာဟိုပါတဖြည်းဖြည်းနဲ့တမိုင်းဖျောက်တယ်လို့ခေါ်တာပေါ့နော်။တမိုင်းပျောက်ခဲ့တယ်ပေါ့ဆိုတဲ့ခါကျတော့ဒီလိုအခြေအနေမျိုးမှာပြန်ပြီးတော့ဟိုအာဇာနည်နေ့ဆိုတာမျိုးကိုလည်းပြန်လဲပေါ်လာစီခြင်းနဲ့အာဇာနည်နေ့ကိုလွတ်ဆွချင်းတဲ့ဒီတမိုင်းကိုပြန်ပေါ်စီခြင်းတာဘူကျုပ်ဘာတွေလုပ်ခဲ့လဲဘူကျုပ်နဲ့အပေါင်းပါတွေဘာတွေလုပ်ခဲ့လဲဆိုတာကိုနောင်လာနောက်သားတွေပေါ့ပိုရသိစေခြင်းပါလေဟုတ်ပါလားမဟုတ်ရင်မကန်းမာယာကိုလုတ်တယ်လို့ဂုံဘုတ်ဝိသေသာသူတွေဘူဆောင်ရှိရဲ့ခြေကပြူဖတ်တတ်တဲ့ခြေတန်းကောင်းကောင်းပဲအသက်ကိုရင်းပေးစေရှင်ပြောရရင်တော့သူဒီအာဇာနည်နေ့မှာကြာဆုံးခဲ့ပြီးတဲ့နောက်ပိုင်းမှာငွေလာတဲ့လူတိုင်းဟာဘိုလ်ချုပ်ကိုတိရောတိရမှာလေမတိကြလို့ပြောနေရတာပေါ့ပြောမယ်ဆိုရင်တော့
generation တခုပြတ်သွားတယ်လို့ဖြစ်တယ်ဆိုပေမဲ့ပြန်တော့မိတယ်အခုပြန်ပြီးတော့ပြန်ပြောလိုက်တော့ပြန်မိသွားတယ်ဒီနှစ်တရားအပြည့်မှာမှတ်မှတ်ရရပါပဲပို့ကျုပ်ရုပ်တွေမြို့တွေမြို့တိုင်းတော်တော်များများမှာထုလုပ်ခွင့်ပြုတယ်မပြုတဲ့မြို့နယ်တွေလည်းမပြုသေးဘူးမပြုသေးဘူးဆိုတော့အခါကျတော့ဖြစ်တဲ့တာကတော့တနိုင်ငံလုံးရဲ့မြို့တိုင်းမြို့တိုင်းမှာပို့ကျုပ်ရုပ်ထုတွေလည်းရှိစေချင်ပါတယ်ဟုတ်ကဲ့ပို့ကျုပ်ကတာမန်အချိန်တွေမှာမိကျင်မိနေပေမဲ့အာဇာနည်နေ့လိုအထိမ့်မဲ့ရောက်တိုင်းလူတိုင်းလွမ်းဆွနေကြမှာပါလို့တန်တန်တရာပြောလာသူကပကြီကောင်းဆန်ပါမြမလွတ်လပ်ရေးကိုရယူပေးခဲ့တဲ့ဂျေဆုတရားဟာဒီနိုင်ငံသားရဲ့ရင်နဲ့ကိန်းအောင်နေတာမို့စစ်သူကြီးမှာဗန်နူလာဝတ်စုံနဲ့ဘိုကျော့အဆန်းကိုဂုံပြူပြီးမဟာဘိုကျော့ဆိုတဲ့ပကြီကားတကားကိုလည်းသူရေးဆွဲထားခဲ့ပါတယ်ဘိုကျော့နဲ့တကွာအာဇာနည်ကောင်းဆောင်ကြီးတွေဟာတို့မြမနိုင်ငံဆိုတဲ့လွတ်လပ်ရေးကြီးကိုမြမနိုင်ငံမှာလွတ်လပ်ရေးရောက်ဘုရားကဦးဆောင်ပြီးတော့အာသာနီကောင်းဆောင်ကြီးနဲ့ဆီယူလာခဲ့တဲ့ကျေးဇူးတရားတို့ရင်းနှီးမှာကိန်းနေကျေးဇူးရှိတော်တို့ကကျေးဇူးတုံ့ပြန်တဲ့အနေနဲ့ပကြီဆရာတွေကပကြီနဲ့တုံ့ပြန်တယ်လို့ဘဘူးဆရာတွေကလည်းဘဘူးယုံကြည်ထူထူတုံ့ပြန်တယ်ဒါတွေကဘုကျုပ်နဲ့တကွာအာသာနီကောင်းဆောင်ကြီးကိုကျေးဇူးရှိတဲ့အတွက်တဏှာပြင်ကျေးဇူးဆက်နေရတယ်ဘယ်တို့ဘုကျုပ်ပြီပါမန်ဘုကျုံးလည်းတော့မတူဘူးကျေးဇူးတရားတွေအမြဲတမ်းကြီးမားတဲ့ဘုကျုပ်အဲဒါကြောင့်ပါမန်ဘုကျုံးနဲ့မတူအောင်တို့နိုင်ငံသားပိုင်းမှာလည်းပဲအင်္ဂလိပ်နေချေအရင်ရှင်တွေကိုကိုကိုတိုင်ရှေ့ရနဲ့မမရက်ပြီးတော့တိုက်တယ်စစ်သူကြီးမဟာဗန္ဓုလာနဲ့နှိုင်းတယ်ဒါကြောင့်နာမည်ကိုရရကိုဒီမှာပြထားတယ်မဟာဘူကျော်ဆိုပြီးပြထားဒီဗမာပြည်ကြီးတည်ရှိနေတဲ့များကာလပတ်လုံးဘူကျော်ရဲ့နာမည်ကဘယ်တော့မှကြောက်အောင်မဟုတ်ဒီနေ့ထီအောင်တို့လွတ်လွတ်လပ်လပ်နဲ့နေနေရတာဘူကျော်ရဲ့ဥဆောင်မှုအောင်ပါရုံထွက်လိုက်တဲ့အာဇာနည်ကောင်းကြောင်ကြီးရဲ့ကျေးဇူးတရားကြောင့်ဆိုတာကိုဘယ်လို့မှညှင်းလို့မရပါဘူးအဲဒီတော့အထူးသဖြင့်ဘုကျုပ်ကိုတာမန်အချိန်မှလာမေးလို့ရအောင်ရနိုင်တယ်ခုလိုပေါ့အာဇာနည်နေ့နေ့တိုင်းနေ့တိုင်းဖေဖော်ဝါရီ23လို့ဘုကျုပ်ရဲ့မွေးနေ့ကိုရောက်တဲ့ရောက်တဲ့တို့ရင်ကတော့ဘယ်တော့မှဘုကျုပ်ကိုတော့မမေးပါဘူးဘုကျုပ်ကိုဘဘူးပကြီးရည်နဲ့တွင်အမှုပညာသမားတွေကပြန်လည်ပေါ်ထုတ်နေတာမဟုတ်ပါဘူးအောင်ဆန်းရုပ်ရှင်နဲ့ဘုကျုပ်သမိုင်းကိုရိုက်ကူးတင်ဆက်ဖို့ကြိုးစားနေကြပါသေးတယ်ဝင်လင်းလာတဲ့အချိန်ဘိုကျုပ်ဘဝအကြောင်းသမိုင်းမှတ်တမ်းကြံအောင်ရိုက်ကူးဖို့စီစဉ်နေတာဖြစ်တယ်လို့အာဇာနည်ကောင်းဆောင်ကြီးတွေရဲ့လွတ်လပ်ရေးကြိုးပမ်းမှုကိုအတူယူနိုင်ဖို့ရည်ရွယ်ပါတယ်လို့ရှင်းပြသူကကိုစောသက်ထွေးပါ2010မှာနိုင်ငံရေးစနစ်ပြောင်းလာပြီးတော့ထိုင်းလျောက်လွတ်လပ်ဝင်လင်းလာတဲ့အချိန်မှာတော့အမျိုးသားကောင်းဆောင်ကြီးကိုရောင်းဆန်ရဲ့ဘဝအကြောင်းဟာမှတ်တမ်းမှတ်ရာဖြစ်ကြံခဲ့ဖို့တင်တယ်ဒီရုပ်ရှင်ကြံခဲ့လို့ရှိရင်နောင်လာနောက်သားရဲ့လည်းဒီဟာကိုကြည့်လို့ရရင်ဘုံကျုံနဲ့ပတ်သက်ပြီးတော့ဘလို့လွတ်လပ်ရေးအတွက်ကြိုးပမ်းအားထုတ်ပါစားသိဖို့အတွက်အဲ့လိုမျိုးဒီစိတ်ကူးဒီအားလုံးရတယ်ဒါကိုလည်းဒေါင်ဆန်းစုကြည်ကရိုက်ကူးကိုအားပေးလို့ဒီဟာရိုက်ကူးဖြစ်လာတာပါအဓိကတော့ဒီဘုံကျုံအောင်ဆန်းရဲ့သမိုင်းဆိုင်ရာအဖြစ်ပြက်ဒီဖြောက်ဖြက်ခံတာကိုဒီရုပ်ရှင်မှာပါမှာမဟုတ်ပါဘူး။ဘုကျောင်းဆိုင်ကသူဒီမြန်မာနိုင်ငံရဲ့ဒီတကယ့်ကိုဟိုဖွံ့ဖြိုးမှုအနေဆုံးဖြစ်တဲ့မြို့ငယ်တွေတမျိုးဝင်ပြီးတော့မှအတန်းပညာကိုကြိုးစားပြင်းရင်းနဲ့ရန်ကုန်ရောက်လာတယ်။ရန်ကုန်ရောက်တဲ့အခါမှာနေကျက်ဒီအင်္ဂလိပ်လက်ရောက်ကနေလွတ်မြောက်ဖို့တက်ကိုလွတ်လပ်ရအောင်တိုက်ယူမယ်ဆိုပြီးတော့သူရဲ့ကြိုးပမ်းလှုပ်ရှားမှုတွေကိုပဲမှတ်တမ်းနေတဲ့သဘောပါ။နောက်တစ်ခုကဒီကားလေးကဘုကျောင်းရဲ့လွတ်လပ်ရေးကြိုးပမ်းမှုလှုပ်ရှားမှုသမိုင်းမှတ်တမ်းကျုပ်ရှင်သာဖြစ်တဲ့အတွက်ကြောင့်ဘုကျုပ်ရဲ့ဘဝမှတ်တမ်းလို့ပြောရနေရပါတယ်။အမတစ်ထောင်တစ်ကောင်ကယောက်ျားသာနေတွေ့ရန်ကုန်တိုင်းအောင်ဆန်းမြို့ကဘုကျုပ်ကျေးဥနဲ့ပန်းချံဘက်ဆုံပြုပြင်မွတ်မှန်ခင်းသိရေးကွန်ရက်ဟာဆေးရနာရှင်တွေအုပ်စိုးခဲ့တဲ့နှစ်30နီးပါးကြီးနဲ့ဖုတ်ဖို့ဖြစ်ခဲ့ရတဲ့နေရာလေးကိုပြန်လည်ရှင်းလင်းမွတ်မှန်နေပါတယ်။မြမပြည်သူတိုင်းရဲ့ရင်ထဲမှာဘုကျုပ်ကိုလေးစားကြည်ညိုပြီးမိမိရနိုင်စရာဖြစ်ခဲ့တယ်လို့ဆိုလာသူကကိုတင်လိုင်းပါအော်ဘုကျုပ်တို့ကိုတတိယရဲဆိုတော့ပြောရမယ်ဆိုလို့ရှိရင်တော့ဘုကျုပ်တို့ကတို့အကိုတို့ရဲ့ဒီလွတ်လပ်ရေးဖရိုးရိုးတန်းတန်းပြောမယ်ဆိုရင်တကယ်သေးချာပြောမယ်ဆိုရင်တော့အကိုတို့ရဲ့အမျိုးသားကောင်းဆောင်ကြီးသူ့ဂျုံဘွားကနေပြီးတော့နှစ်ပေါင်း100ကျော်ကိုတို့သူ့ဂျုံဘွားကြားခဲ့ချက်ရောက်ခဲ့တယ်ဒုဗမာပြည်အဲ့သူ့ဂျုံဘွားကိုချက်ရောက်ခဲ့တဲ့ဥစ္စာကိုသူ့ဂျုံဘွားကနေပြီးတော့လွတ်မြောက်အောင်ကြိုးစားခဲ့တဲ့အကိုရဲ့အမျိုးသားကောင်းဆောင်ဘယ်တော့မှမေးမရနဲ့ဒုဗမာကြီးတည်ရှိနေသည်အကိုတို့လည်းမေးရမှာမဟုတ်ပါဘူးကိုတိုင်းပြည်ရဲ့လက်ရှိဖြစ်ပေါ်နေတဲ့အခြေအနေတွေနိုင်ငံရေးအခြေအနေတွေပညာရေးအခြေအနေတွေအလုပ်သမားရေးတောင်သူလယ်သမားရေးအဲ့ဒါတွေအကုန်လုံးကိုကြည်ပြီးတော့အကိုတို့တွေနေ့စဉ်နဲ့အမျှဩဘုကျောင်းဆန်းသာရှိခဲ့မယ်ဆိုရင်ဆိုတဲ့အတွေးဖော်လေးတွေနဲ့အကိုတို့အမြဲတမ်းနေ့စဉ်နဲ့အမျှပေါ့နော်အခုဆိုရင်အာသာနီ
ဇူလိုင်လ19ရက်နေ့ရောက်တော့မယ်အဲဒီဟာမျိုးလူကျုံလာပြီးဆိုရင်ပုံပြီးတော့မှတတိတရနဲ့အမြဲတမ်းလွှမ်းဆိုတတ်တာနေရပါတယ်ညီမလေးဒီကိုမတိတတိဒီမိုကရေစီဟန်ပြခင်မှာဘူဂျိုဟာပြည်သူတွေရဲ့နှလုံးသားဗဟုသမမှာတည်ရှိနေသေးပါလေးနဲ့ကျော်ဟန်ဆောင်ထားခဲ့တဲ့အရသာအစိုးရလက်ထက်မှာပြည်သူတွေရဲ့ဘူဂျိုကိုသူတို့ချစ်တဲ့နီလန်းတွေနဲ့ပုံဖော်ပြီး ကုန်ကျေးဇူးတွေကိုအောက်မေ့တရားလွှမ်းဆိုနေကြသေးပါ။ရမေးရတော့အော်မမေးရနိုင်ဘူး။အာသာနီကောင်းဆောင်ကြီးအာသာနီကောင်းဆောင်ကြီးတွေရောက်ကြပါ။